်ချမ်းမဲခေါင်အစည်းအဝေးမှာကမ္ဘောဒီးယားနိုင်ငံအတွက်အထောက်ပံ့အနေနဲ့ဒေါ်လာ19သန်းရရှိတဲ့အကြောင်းပဲဖြစ်ပါတယ်။လာအိုနိုင်ငံမှာဒီဇင်ဘာလ16ရက်နေ့ကနေ19ရက်နေ့အထိကျင်းပခဲ့တဲ့လန်ချမ်းမဲခေါင်နိုင်ငံသားရေးဝင်ကြီးများအစည်းအဝေးမှာကမ္ဘောဒီးယားနိုင်ငံကတော့စီမံကိန်းပေါင်း19ခုအတွက်အကူအညီအနေနဲ့အမေရိကန်ဒေါ်လာ19သန်းလက်ခံရရှိခဲ့ပါတယ်လို့ကမ္ဘောဒီးယားနိုင်ငံသားရေးဝင်ကြီးဌာနကနေထုတ်ပြန်ပြောကြားခဲ့ပါတယ်ဟုတ်ပါတယ်အဲဒီထောက်ပံ့မှုကတော့လန်ချန်းမဲခေါင်အစည်းအဝေးကနေတဆင့်တရုတ်မဟာမိတ်ဆီကနေလက်ခံရရှိခဲ့တာပါအစည်းအဝေးကိုဆိုလို့ရှိရင်တော့တရုတ်ကမ္ဘောဒီးယားထိုင်းလာအိုဗီယက်နမ်နဲ့မြန်မာနိုင်ငံတို့ကဒီကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပြီးတော့စီမံကိန်းသစ်138ခုအတွက်ကိုသဘောတူခဲ့ကြရတယ်ဖြစ်ပါတယ်ဒီဇင်ဘာလ18ရက်ကကမ္ဘောဒီးယားနိုင်ငံဂျာယင်းဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရဆိုလို့ရှိရင်ဒီစီမံကိန်းတွေအတွက်ကိုထောက်ပံ့မှုက2018ခုနှစ်လန်ချန်းမဲခေါင်အထူးရံမုံမွေကဖြစ်ပြီးတော့ကမ္ဘောဒီးယားနိုင်ငံအတွက်ကတော့စီမံကိန်း19ခုကတော့ဒီစွမ်းရည်ဖွံ့ဖြိုးရေးပညာရေးသုတေသနနဲ့ဖလှယ်ရေးအစီအစဉ်တွေမှာပါဝင်တာလည်းဖြစ်ပါတယ်လန်ချန်းမဲခေါင်အစည်းအဝေးမှာဆိုရင်တော့အလားအလာရှိတဲ့စီးပွားရေးအထူးဆောင်တွေနဲ့စွမ်းအင်ဈေးကွက်ပူးပေါင်းဆောင်ရွက်မှုတွေကနေတဆင့်ထုတ်လုပ်နိုင်စွမ်းတွေအတွက်ပူးပေါင်းဆောင်ရွက်မှုအားတွေပိုပြီးအားကောင်းလာစေဖို့တွေဆွေးနွေးခဲ့သလိုလန်ချန်းမဲခေါင်နိုင်ငံတွေကြားလက်တွေ့ကြတဲ့ပူးပေါင်းဆောင်ရွက်မှုတွေတည်ဆောက်ဖို့နဲ့ခွင့်ပြုခဲ့ပြီးတဲ့လုပ်ငန်းတွေကိုပြန်လည်သုံးသပ်ဆောင်ရွက်မှုတွေလည်းရှိခဲ့တာဖြစ်တယ်လို့သိရပါပါတယ်ရှင်